ံမယ်ဒါပြီးအဲ့ဒီဖျားကြီးကောင်းမြတ်ကျောင်းလေးတက်တက်ခံတဲ့အရာကနေဘာကိုပောက်ခွာလာစီလေအရာတွေကျွန်တော်အငင်းငယ်ကျွန်တော်ရခွန်အားရစီတဲ့အရာကိုကျွန်တော်ဝင်ခမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်ဆုတောင်းဆက်ကပ်ခြင်းဆိုကောင်းမြတ်ဆိုရင်တော့ဖာဖျားရှိကျေးဇူးတော်ကိုဒီနေ့နေ့တက်ကိုရောပြန်လေပြင်ရှင်ပေးလျက်ဤနေရာမှာကိုရောဘုပ္ပုကူကွယ်လက်ဖျားသခင်ရဲ့ကောင်းမြတ်ကြောင်းကိုပြန်လေဝင်ခနိုင်တော့အချင်းအခါကိုပင်ရှင်ပေးတဲ့မူတော်ကြောင့်ကျေးဇူးတော်ကိုချီးမွမ်းပါれ။ဘုရားရှင်တာရဲ့အတ္တကိုမိနဲ့ဆွေရှင်ကိုချွတ်တကယ်တော့ကိုရောရဲ့အတ္တထဲမှာကျွန်တော်ရဲ့အတ္တထဲမှာမစုံလင်းတဲ့အရာများကိုချွတ်လျက်ကိုရောတာရဲ့အတ္တကိုတစားပလားဖြစ်အသုံးပြုလျက်ကိုရောကောင်းချီးပေးတော်မူပါ။အယုတ်စီတိုင်းရဲ့နှလုံးတကားကိုဖွင့်လျက်နှလုံးတကားကိုခောက်လျက်ဝိညာဉ်တော်စကားပြောတော်မူပါ။ကျေးဇူးတော်ပေါင်းကိုစက္ကဲ့နဲ့ယေရှုနာမဖြင့်ဆုတောင်းဆက်ကပ်ပါれဖာဘုရားရှင်ကျွန်တော်ဒီကနေ့ဟောချင်တဲ့အရာကမိတ်ကြိုင်ပြီးမှပဲကျွန်တော်ဟောချင်တဲ့အရာကခုဟာနေရှင်လန်းဆန်းသောအတ္တတာနေရှင်ကျွန်တော်တို့ရဲ့အတ္တတာထဲမှာလန်းဆန်းတဲ့အတ္တတာရှိဖွယ်ရန်လူသားတိုင်းကအလူတော်အစီဆုံးအတ္တတာဖြစ်တယ်ခွန်အားရှိခြင်းနဲ့လန်းဆန်းခြင်းနဲ့ကျွန်တော်တို့အတ္တတာထဲမှာမလန်းဆန်းရင်ဘလို့လေမိသားစုထဲမှာတော်၎င်းအတင်းတော်ထဲမှာတော်၎င်းတယောက်နဲ့တယောက်နဲ့တီးထွေးတဲ့အခါမှာတော်၎င်းလန်းဆန်းတဲ့အသက်တာမရှိဘလို့ပြောမလဲခွန်အားမရနိုင်ဘူးနေ့စဉ်ညွန်းနှောနေတဲ့အသက်တာအမဲတမ်းဖြစ်စေတယ်ဒါကြောင့်ကျွန်တော်တို့အသက်တာထဲမှာလန်းဆန်းတဲ့အသက်တာကိုဘလို့နဲ့ကျွန်တော်တို့ရယူနိုင်မလဲဆိုတာကိုကျွန်တော်တို့ကောင်းစဉ်အနေနဲ့ကျွန်တော်တက်သွားခြင်းနဲ့အဲ့ဒီမတိုင်ခင်လေးမှာကျွန်တော်တို့မိသားစုကအခုကတည်တဲ့အတိုင်းပဲအားလုံးကဆူတောင်းပေးတယ်အထူးပဲကျေးဇူးတင်မြန်မာတင်းတော်ကငေကိုမောင်တော်မှမိသားစုတွေကလည်းဆူတောင်းပေးတယ်ကျွန်တော်တို့အခုတနေ့ပြီးတနေ့တက်တာလာတယ်ကျွန်တော်မိန်းမလည်းအမတန်မှတက်တာလာတယ်သူရဲ့ weight ကအရင်တော့က190ပေါင်ရှိတယ်ဒါနဲ့အခုလည်း160နဲ့9ပေါင်ရှိတယ်ဆိုတော့3ပေါင်လောက်ပဲလိုတော့တယ်190ကနေဆိုတော့အဲ့ဒါလူတယောက်ရဲ့တာမန်မှုရဲ့အသက်တာတွေမှာအမြဲတမ်းတအားတူးတက်လာတဲ့အရာကိုကျွန်တော်တို့တွေ့မြင်ရတယ်။အဲ့ဒါဒီဟာငေကူမောင်နှမတွေကလည်းဆူတောင်းပေးတဲ့အတွက်ကြောင့်အဲကျမ်းမာချင်းတက်တာချင်းဆိုတာကျွန်တော်တို့မိသားစုထဲမှာလည်းရလာတယ်ဆိုတာကိုအဲပထမဆုံးအနေနဲ့ဖျားကိုကျေးဇူးတင်တယ်ဒုတိယအနေနဲ့ဒီဟာငေကူမောင်နှမပေါ်မှာလည်းကျေးဇူးတင်တဲ့အကြောင်းကိုနင်းကျွန်တော်အငင်းရဲ့ပြောချင်တယ်။အပြင်ကျွန်တော်တို့အသက်ဒီကျွန်တော်တို့မိသားစုမှာဖြစ်ပျက်တဲ့အရာပထမဆုံးအနေနဲ့တက်တဲ့ခံချင်းတဲ့အရာကကျွန်တော်တို့ကျွန်တော်ရဲ့အမျိုးသမီးကတည်တဲ့အတိုင်းပဲတခြားလူရဲ့ယောဂာနဲ့မတူသလိုလိုဖြစ်နေတယ်ပါကျွန်တော်အခုကျွန်တော်တို့ပါစတာကြီးရဲ့လည်းပြောသွားတယ်ဒီခင်ဗျားမိန်းမရဲ့ဖျားတာကျွန်တော်လည်းအတွေ့အကြုံမရှိဘူးဘူးနော်ပြောတယ်ကျွန်တော်လည်းမရှိဘူးဘူးဆရာကျွန်တော်တို့ပါစတာကြီးပြောတာလည်းမှန်တယ်ဘာလို့ဆိုတော့ကျွန်တော်ယူရွန်ချင်းစီကနေဖြစ်လာတဲ့ယောဂာဆိုတော့သူကယူရွန်ချင်းစီနဲ့ဖြစ်လာတော့တော်တော်များများမှာကျွန်တော်တို့ကင်ဆာလက္ခဏာအများကြီးတွေ့တယ်။ဥမာကြီးကင်ဆာတော့ဥလန်းချောင်းကင်ဆာတော့အသေးနှလုံးကင်ဆာတော့အမျိုးမျိုးပေါ့နော်။ဒါပေမဲ့ကျွန်တော်တို့ကြတော့ယူရွန်ချင်းစီကနေဖြစ်တဲ့ခါကြတော့ဘယ်လိုလုပ်ရမလဲဘယ်လိုကန်ရမလဲဆိုတော့ကျွန်တော်လည်းမသိဘူး။ဒါပေမဲ့ဒေါက်တာတွေကပြောတယ်ကျွန်တော်တို့ဒီလူနင်တို့ယူရွန်ချင်းစီယောဂလက္ခဏာဆိုတာယူရွန်ချင်းစီကိုကျွန်တော်တို့ထုတ်မယ်ထုတ်ပြီးရင်အတစ်ပြန်လဲပေးမယ်အဲ့ဒါကိုဆေးကြောရမယ်ဆိုတာကျွန်တော်တို့ဒေါက်တာတွေနဲ့တွေ့ကစားတို့ကအကုန်လုံးဟိုကစနစ်တကျနဲ့ပြောပြီးသားဆိုတော့ကျွန်တော်အတူချုံနဲ့ပဲပြောမယ်အဲ့လိုတို့ပြောတဲ့အတိုင်းပဲကျွန်တော်တို့ရောက်သွားတယ်ဒါပေမဲ့တခါကလူတွေနဲ့မတွေ့ရဘူးဘာဖြစ်လို့လဲဆိုတော့တင်းရဲ့ယူရိုချွင်စီကျွန်တော်တို့ထောက်ယူတဲ့အချိန်မှာကျွန်တော်တို့ရဲ့အတ္တတာထဲမှာခွန်အားရှိတဲ့အရာပေါ့ကျွန်တော် energy ပေါ့အဲ့ဒါကြီးအကုန်လုံးဂျီရူးမှာကျသွားမယ်အဲ့ဒီအချိန်မှာယောဂအမျိုးမျိုးဝင်နိုင်တာပေါ့ဥပမာဒီအခုတလောဆုံး covid ယောဂရှိတယ်အမျိုးမျိုးချောင်းဆိုးနာစီးရဆဟိုအသေးမွားဆဟိုတင့်ခန္ဓာကိုယ်မှာအလွေတကူနဲ့ဝင်ရောက်လာနိုင်တယ်ဒါကြောင့်မို့တင်းတို့အိမ်မှာလူဝင်ထွက်မရှိစေနဲ့နင်းရဲ့မိသားစုပေါ်မှာလည်းတန်တန်ရှင်းရှင်းနေဖူးရအတွက်ကျွန်တော်တို့ကိုဆရာဝန်ကတစ်ခါတလေလေမှားထားတဲ့အတွက်ကြောင့်ကျွန်တော်တို့လည်းအကုန်လုံးတကားပိတ်ထက်ချထားတယ်ဆိုတော့လူတွေကမရောက်နိုင်ဘူးဒါပေမဲ့လူကကျွန်တ
ကျွန်တော်တို့တိတိတိုင်းမှာကျွန်တော်တို့ဒီမြန်မာပြည်သားတွေဒါမှမဟုတ်ဒီချင်းအတိုင်းဝိုင်းတဲ့မှာဆိုရင်တရားဥပဒေတော့ဖျားနာပြီးရှင်ခွန်အားပေးကြတယ်တရားလာစုတောင်းပေးကြတယ်တရားဥပဒေတော့စကားအဖြစ်တော်၎င်းအမျိုးမျိုးပေါ့ကွာခွန်အားလာပေးကြတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကြတော့အဲ့ဒါမဟုတ်မရတော့ဘူးမရတဲ့အချိန်မှာလူကတရက်မဟုတ်နေရက်မဟုတ်တပတ်နှစ်ပတ်မဟုတ်လနဲ့ချီတဲ့ခါကျတော
ဒီဆရာကတော့အလုပ်လုပ်တယ်တုတ်တုတ်ရလဲကျွန်တော်ရဲ့တက်တာတွေမှာအဲ့မတန်ထူးဆန်းတာကအမေရန်လန်ဆန်းနေတယ်ဆိုတာကိုဒီကနေ့အဲ့ဒီကနေပေါက်ဖွာလာတာဒါကြောင့်ဒီကနေ့ဒီကနေ့ကျွန်တော်ဟောချင်တဲ့အရာအတ္တတာဒီနေ့စီလန်ဆန်းတော့အတ္တတာဆိုတဲ့ခွန်အားလေးကိုကျွန်တော်ဟောချင်ရပြင်ကျွန်တော်ဒီကနေ့ခွန်အားပေးချင်တယ်ဆိုတော့ကျွန်တော်တို့အတ္တတာတွေမှာအဲ့ဒီလူရ လာမတွေ့နိုင်ဘူးတယောက်နဲ့တယောက်ခွန်အားမပေးနိုင်တော့လေကျွန်တော်အမေသားနဲ့မှာကျွန်တော်မိန်းမနဲ့ကျွန်တော်နဲ့နေတဲ့ခါမှာအမေရန်လန်းစားနေတယ်အမေရအစိမ်တောက်လောင်နေတယ်ဟာဘလို့ကျွန်တော်တို့တက်တာတွေမှာအမေမကလည်းဒါမှခန္ဓာကိုယ်ကြီးကတော့ချုပ်ရနေတယ်ညှို့နှွမ်းနေတယ်ပြင်းပန်းနေတယ်ခန္ဓာကိုယ်ကတော့ဒါမဲ့အထဲမှာရှိတဲ့အတာကအမေရဝိညာဉ်အစိမ်အမီးကတောက်လောင်နေတာဩော်ဒါ ကျွန်တော်တို့မြန်မာစာပေကငေးကိုမောင်နှမတော်၎င်းဒီကအတင်းတော်ကြီးရတော်၎င်းဒီအတိုင်းဝိုင်းထရတော်၎င်းမြောက်များစွာလို့ကဆူတောင်းပေးတာလည်းဖြစ်တယ်ဒါမှမဟုတ်ကျွန်တော်အဲ့ဒါအဲ့ဒီအပြင်ကျွန်တော်တို့မိသားစုထဲမှာအဲ့ဒီတာမတောက်လောင်တဲ့အရာတွေ့ရတယ်ဆိုတော့လူဒီတရက်မဟုတ်နှစ်ရက်မလာရင်လဲကျွန်တော်တို့မှာအမေရန်လန်းစားနေတယ်ကျွန်တော်မိမလည်းကျွန်တော်ကြည့်တဲ့ခါမှာအမေရန်သူလန်းစားနေတယ်ဒ
တဲ့ဆေးကတအားပြင်းတယ်ဒါပေမဲ့ခန္ဓာကိုယ်ကတော့အင်မတန်မှဟိုဘယ်လိုပြောမလဲခံစားရတာပေါ့နော်ဒါပေမဲ့လည်းဝိညာဉ်အထက်မှာတောက်လောင်တဲ့အခါကျတော့ကျွန်တော်တို့မှာဝမ်းမြောက်ဝမ်းသာခြင်းအမေးတမ်းခံစားရတယ်ဆိုတာကိုကျွန်တော်အနည်းငယ်တက်တက်ခံချင်တယ်ဒါကြောင့်ဒီထဲမှာကျွန်တော်တို့ကအတ္တထဲမှာအာမြစ်ရှိကနေမင်းသောအရာကလူကိုအာမလန်းစားနိုင်ဘူးမြစ်ရှိကနေမြင်နိုင်သောအရာအလုံးအပင်တရံကလူကိုမလန်းစားနိုင်ဘူးအတွန်းကနေပေါက်ဖွားလာတယ်ဆိုတာကျွန်တော်တို့မိသားစုမှာတက်တက်ထူနိုင်တယ်လူရဲ့အတ္တတာလေတက်တေအဖြစ်သွားတဲ့ခါဟောဘယ်လိုပြောမလဲလူရဲ့တက်တာကိုစင်တာနေခါတချို့တော်တို့ကစကားအဖြစ်တော့တယောက်နဲ့တယောက်ကိုအားပေးကြတယ်ဒါမှမဟုတ်လောကကြီးစီးစိမ်အဖြစ်တော့တွေ့တဲ့ခါမှာလူတွေကတခဏဝမ်းမြောက်ကြတယ်ဒါမှမဟုတ်ဘယ်လိုပြောမလဲအာနေ့စဉ်နေ့အမြတ်လုပ်ငန်းဆောင်တာအရှင်ပြေတဲ့ခါမှာဝမ်းမြောက်ကြတယ်ဒါပေမဲ့အဲ့ဒါတခဏပဲဖြစ်တယ်တခဏဒါပေမဲ့နေ့စဉ်နေ့အမြတ်နိုင်ရင်နဲ့စကန့်တိုင်းမှာလန်းဆန်းချင်တယ်ဆိုရင်ဒီအတွန်းကနေဖြစ်ပေါ်လာဖို့လိုတယ်အတွန်းကနေပေါက်ဖွာလာဖို့လိုတယ်အတွန်းကနေမပေါက်ဖွာလာတဲ့မန်သမျှဟာလေစင်စားတင်းရဲ့အတ္တတော်လည်းပြန်လေနှုတ်ဟိုပြန်လှည့်ကြည့်စမ်းအတွန်းကနေမပေါက်ဖွာပဲနဲ့အပြင်မှာဖြစ်လာတဲ့ကတခဏပဲနော်တခဏပဲဒါပေမဲ့ဒီအတွန်းကနေဖြစ်လာတဲ့ဟာတော့အမေရန်စကန်တန်နာရီတိုင်းမှာလူကိုလန်းဆန်းစေတယ်ဆိုတာကိုဒီကနေ့ကျွန်တော်အနည်းငယ်တူတူတောက်တောက်နဲ့ဟောပြောခြင်းနဲ့အရာဖြစ်တယ်ဒါမှမဟုတ်ကျွန်တော်တို့မိသားစုထဲမှာလည်းလူတွေကလာမတွေ့နိုင်ပေမဲ့လူတွေနဲ့မချင်းမွမ်းနိုင်ပေမဲ့လူတွေနဲ့အားပေးခြင်းမခံစားမခံရတော့ညာလေ24နာရီလုံးလုံးဘုရားသခင်ကကျွန်တော်တို့ကိုအားပေးနေတယ်ခွန်အားပေးနေတယ်ဘေးချင်းမစုကျွန်တော်တို့က fresh ဖြစ်နေတယ်လန်းဆန်းနေဆိုတာကျွန်တော်အင်္ဂလိပ်လိုပြောရင် fresh ပဲဖြစ်နေခြင်းတယ်ကျွန်တော်လည်းမသိဘူး fresh ဖြစ်နေတယ်လူတူရဲ့တက်တာထဲမှာ fresh ဖြစ်တူနဲ့တူနဲ့တွေ့တဲ့ခါမှာလေမ fresh နေလေဘယ်လိုပြောမလဲအာဘယ်လိုပြောမလဲတယောက်နဲ့တယောက်ယောဂကူးသွားတယ်ဟာဒီလူကမင်းကငင်းဝန်းဝန်းနေပါလားဒီလိုအတူနဲ့တွေ့ချင်းဒါပေမဲ့တွေ့ရလန်းဆန်းတော့သူနဲ့တွေ့တဲ့ခါဟာသူကတက်တာကိုလည်းဟိုကဘလိုပြောလဲပေါက်ပါလာတယ်လန်းဆန်းလာတယ်နော်လူတွေကအတက်တာနဲ့အဲ့ဒီလန်းဆန်းတဲ့အတက်တာကိုဘယ်သူမှမနှစ်သက်တဲ့လူမရှိဘူးဥပမာကျွန်တော်တို့အာနေအခုတလို့ဆိုနေတအားပူတယ်နေတအားပူတော့လုပ်ငန်းဆောင်တော့မှအခုအီယာကောမရှိတဲ့နေမှာဆိုခန္ဓာကိုယ်ကြီးကငြုံနားနေတယ်ဟိုကဘလိုပြောမှာပြင်းမှန်းနေတယ်ဒါပေမဲ့အိမ်ပြန်လာပြီး aircon ထဲမှာဝင်ဒါမှမဟုတ်ရေအေးအေးချိုးလိုက်ခါ fresh ဖြစ်သွားတယ် fresh ပြလူကလန်းဆန်းလာတယ်ဒါမှမဟုတ်အိမ်ကြီးမဝိုင်းအိမ်ကြီးဝဝအိမ်တွေပြီးမှပြန်နိုးတဲ့ခါမှာ fresh ဖြစ်တယ်အဲကြောင့်ကျွန်တော်တို့အတ္တတာထဲမှာအဲ့ဒီ fresh ဖြစ်ဖို့ကိုလူတိုင်းကနှစ်သက်တယ်ဆိုတာကိုကျွန်တော်စိတ်ထဲမှာတပွားပွားပေါက်လာဆိုတော့ဒီတ္တတာဟာ
베가니 야나리네 라쇼 베가니 유나임을 해 수라 저는 어땠다리마 신사라 리프레스 피대 야다 루다이가 미다수 보마 라마모 또의 치행 보마 아띠노 테마 부뚜무수 뚜이래 카마 프레스 피부가 저는 부뚜무수 뚜이래 묘노아 내래 어땠다 빈마 내래 어땠다 다리가 저는 오고 롱아 띠오네 띠오가 뚜이치무 뚜이치무 다음에 주노로 프랩피대 야가 오부마 주노와 디시위레마 띠아호레치마 띠아호레스가오 나타오네 프랩피임피임에 너? 다마모 아쿠나 뼈들로 크나 예에네 초레치마 딱나리 프랩피임피임에 다마모 미다수리에마 아심피라 두쿠쿠트위 딱나 프랩피임피임에 다음에 자시 갈라마 칸나이무 자시 갈라마 칸나이무 다리야 딱나 앞시래 다음에 จาสีกาละขันไหนเนี่ยเฟรดผิดเนี่ยอัตตะหลูเรียหลูละอะไรอัตตะก็จนเราดีนะลงดาเรก็นี่ปกพัวผู้นะลงดาเรมาบาမျိုးสึกเจราเลยดีนะลงดาเรมาบาสิ้นซาทาเลยเบเนียมาหลุอัดเลยสุรากูจนเราดีกระเนี่ยออเปเรชั่นจนเราดีกระเนี่ยเนเน่เล่ละจีอ่ะอ๋องลูกจนเราอนิงเนี่ยปรมาสงจนเราไอ้นี่ดันนี่ดันเนี่ยว่า สกาอสมาสกาเนี่ยจุนโปชินเนี่ยだจุนจุนอนิงเนี่ยจ้างสาพ่แม่จ้างสาอีเผ่อีเผ่โอวาระสาอีเผ่โอวาระสาอคันจี6เนาะอีเผ่โอวาระสาอคันจี6อังเก30กานี่จุนผัดตัวบาเนี่ยอีเผ่โอวาระสาอคันจี6อคันจี6อังเก30จุนตอสกาหูมูกาเด้ ငီကူတို့ဖျားတခင်ဖျားအားဖြင့်၎င်းတကူတော်အားအစိမ်အားဖြင့်၎င်းခိုင်ခန့်ခြင်းစီကြလောမာနဤပရိယေတို့ကိုစီတာနိုင်မိအကြောင်းဖျားတခင်ပြင်စင်တော်မူသောလက်နှင့်ဆုံကိုဝတ်ဆောင်ကြလောအကြောင်းမူကားငါတို့သည်အသွေးအသားစီသောရန်သူတို့နှင့်ဆိုင်ပြန်တိုက်လှန်ရကြသည်မဟုတ်အထွန်းအမျက်တို့နှင့်၎င်းအာနာစစ်တို့နှင့်၎င်း လောကီမောင်မိုင်းနဲ့အစိုးတရားပြုတ်တော်ပြုတ်လို့တော်မင်းတို့နဲ့၎င်းမူကောင်းကင်နဲ့နေတော်နတ်စိုးတို့နဲ့၎င်းဆိုင်ပြိုင်တိတ်လှန်ရကြ၏ထို့ကြောင့်ခေရင်စိုးရွံ့တော်နေရကာလနဲ့စီတာနိုင်သဖြင့်ကိစ္စအလုံးစုံတို့ကိုပြီးစီ၍ခံရနိုင်မိအကြောင်းဖျားသခင်ပြင်ဆင်တော်မူသောလက်နဲ့ဆုံကိုယူဆောင်ကြလောတဲ့ကဲဒီနေရာမှာစဉ်စဉ်လင်းပြောထားတယ်ကျွန်တော်တို့အစ်တတားတယ် ကျွန်တော်နေ့အခုဒီကနေ့ကျွန်တော်ပြောမယ့်အရာကတွေအရာဝတ္ထုမဟုတ်ဘူး၊ကင်တွေ၊ဖန်ထား၊မြင်လို့မရတဲ့အရာမဟုတ်ဘူး။လေးနဲ့တဲ့အရာ၊ဝိညာဉ်စကားအဖြစ်ပြောတော့တင်တို့ရဲ့နှလုံးသားဝိညာဉ်မျက်စိပွင့်ပါစေ။နော်။ဒီအခုကျွန်တော်ပြောမယ့်စကားလေလေးနဲ့တဲ့အရာ၊ကင်တွေ၊ဖန်စီ၊မြင်နိုင်တဲ့အရာမဟုတ်ဘူး။တင်တို့ရဲ့နှလုံးသားဝိညာဉ်တို့မျက်စိပွင့်ပါစေတော့လို့ကျွန်တော် တင်တို့အားလုံးပေါ်ကျွန်တော်ဆူတောင်းတယ်ဘာဖြစ်လို့ဆိုတော့လေးနဲ့တဲ့အရာဖြစ်တယ်ကျွန်တော်တို့ကနေ့စဉ်တဲ့အရာမှာဒီနေရာမှာပြောတယ်လမ်းစမ်းနိုင်ဖို့အတွက်ခွန်အားရဖို့အတွက်ငိန်သက်ချင်းစီးဖို့ရအတွက်ကျွန်တော်တို့ရဲ့ဆိုင်ပြန်တိုက်လှန်တဲ့အရာကဤလောကကြီးကိုအောက်ဆိုးတဲ့အရာဒီချမ်းပိတ်မှာတွေ့ရတယ်ဤလောကကြီးကလေကျွန်တော်တို့စာတိုင်းရဲ့အောက်ဆိုးခြင်းမာနတရဲ့အောက်ဆိုးခြ
พรีชาเป็นเนี่ยอะไรไม่รู้สิเนาะมันมีไหนเนี่ยอะไรอะไรกูจุนโรสังเกตได้แล้วนั่นพูดถึงจุนโรเอเตต้าเทมาที่มาโนสุมาพิโอตัวเร่บาลเลทูสังเกตได้แล้วยาใจทูจังเคียนสูญเนี่ยกาลันสีด้านไหนทั้งพิงกิสาลุงโรกูปีสิวิขันนายมีจังพยาธิกินปีนเซนโรมุดอเลนเนสุงกูอยู่สังจาลอเร่พยาธิกินปีนเซนโรมุดอเลนเนสุงพยาธิกินจุนโรอัตตาเรมาอริอายาเรกูไต่ลายนายพูยาอัตเวเนาะจุนโรว่าพยาธิกินกูบลูเนี่ยปีนเซนนายมเลยบลูเนี่ยอัตตาเรกูไต่ลายนายพูยาคงอายามเลยสุรากูดีจำไปมาจุนโรไต่ลายนายอายะจุนโรมันมีนายได้อายะปอมาสิเดอะไรอะยาริกูจุนโรก็บลูนนั่นนายมเลยเฟรดผิดนายมเลยสุรากูดีจำไปมาจุนโรไต่นายได้มันมีนายได้อายะกูพบยาเช่นผิดเลยถ้าจมูกจุนโรอัตตาเรมา
ဖျားသခင်ရဲ့ကောင်းမြတ်တဲ့အကြောင်းနော်ဒီဆာလံ34 8ထဲမှာဖျားသခင်ရဲ့ကောင်းမြတ်တဲ့အကြောင်းကိုတင်ကိုယ်တိုင်မီးစမ်းပါတဲ့ဖျားသခင်ရဲ့ကောင်းမြတ်တဲ့အကြောင်းသူများကနေတစ်စစ်မမီးစမ်းနဲ့ဟိုတစ်စစ်မသွားနဲ့တင်ကိုယ်တိုင်ဖျားကနေကောင်းမြတ်တဲ့အကြောင်းကိုလေမီးစမ်းကြပါတဲ့နော်ကျွန်တော်တခဏနဲ့မဟုတ်ဘဲနဲ့ထာဝရနဲ့လမ်းဆန်းရှင်တဲ့အတ္တတာကိုဖြစ်ဖို့ရအတွက်ကျွန်တော်အတ္တတာကိုဘယ်လိုပြင်ဆင်နိုင်မလဲဆိုရင်ကျွန်တော်အတ္တတာကအမေရန်ဘုရားရဲ့နေရာပေးခြင်းနံပါတ်1အချက်အနေနဲ့ဘုရားကိုနေရာပေးရမယ်ဥပမာကျွန်တော်နေ့တိုင်းကင်တွေနေတဲ့အရာဥပမာကျွန်တော်မှာအခန်းတစ်ခန်းရှိမယ်ကွန်ပျူတာခန်းရှိရင်ရှိမယ်ထိုင်ခုံရှိရင်ရှိမယ်ကျွန်တော်အတ္တတာထဲမှာနေရာတစ်ခုခုအမေရန်ကျွန်တော်သွာလာနေချာလူတူဦးရဲ့အတ္တတာထဲမှာရှိအဲ့ဒီနေရာကိုကျွန်တော်ဖေးပေးရမယ်ဘယ်လိုဖေးပေးရမလဲဆိုတော့ကျွန်တော်ရဲ့တူဖေးပေးမယ်ဆိုရင်ဘသူဝင်လာနိုင်မလဲဆိုတာဝင်လာနိုင်တဲ့ဖရားရဲ့အတ္တတာကိုကျွန်တော်ထားပေးရမယ်ကျွန်တော်နေရာတစ်ခုဥပမာကျွန်တော်အမေရန်ဖတ်နေတဲ့စာဟာကျွန်တော်အမေရန်ကြည့်နေတဲ့ဖုန်းထဲမှာကျွန်တော်အမေရန်ကိုင်နေတဲ့ကွန်ပျူတာထဲမှာဖះကိုအမေရန်တရိယာအောင်းမဲ့ပြီးမှဖះရဲ့အကြောင်းဖះရဲ့စကားဖះရဲ့တွင်တင်တဲ့အရာကိုကျွန်တော်ကပထမဆုံး first priority အနေနဲ့အမေရန်ကြည့်ပြီးမှလေ့လာအမေရန်ပထမဆုံးနဲ့ဒီမှာမနေ့စောစောထားချင်းချင်းတော်လကောင်းကျွန်တော်ရဲ့ထိုင်ခုံကျွန်တော်ရဲ့ကင်တဲ့ဖုန်းကျွန်တော်ရဲ့သွာလာနေတဲ့အရာမှာအမေရန်ပထမဆုံးဖះကိုတရိယာအောင်းမဲ့ပြီးမှသူ့နေရာပေးရမယ်ဖះကိုနေရာပေးခြင်းအဖြစ်ကျွန်တော်တို့အတ္တတာဒီမှာတနေကုန်အတ္တတာကျွန်တော်တက်တာဒီမှာသွာလာတဲ့အတ္တတာဒီမှာ friend အမေရန်ဖြစ်တယ်အဲကြောင့်မို့ကျွန်တော်တို့ကပထမဆုံးအနေနဲ့နေရာဖယ်ပေးခြင်းဖြစ်တယ်တက်တာဒီမှာဘုရားကိုနေရာပေးရမယ်ဘုရားကိုအမေရန်အောင်းမေးရမယ်နံပါတ်1အနေနဲ့ဘုရားနဲ့အမေရန်ထိတွေ့ခံစားတဲ့အတ္တတာဖြစ်ဖို့လိုတယ်ဆိုတော့ကျွန်တော်အနည်းငယ်တိတ်တွန်းခြင်းတယ်အဲကြောင့်ကျွန်တော်တို့အနေရန်တွေ့နေအခုကျွန်တော်တို့ဆိုအမေရန်တခါတလေဆိုဖုန်းပဲကင်ပြီးဆိုတခြားပဲတွေ့လိုက်ကြည့်လိုက်တခြားဘယ်ကိုဖတ်လိုက်တခြားဘယ်ကြည့်လိုက်ဆိုတော့လွှမ်းမှုနေတဲ့အတ္တတာကအဲ့ဒါက friend မဖြစ်တော့ဘူးခဏနေဟိုတွေ့လိုက်ရည်တလူလူနဲ့ကျွန်တော်တို့ပြတယ်ဒါပေမဲ့ခဏနေစိတ်ညစ်လာတယ်ဒါပြင်မဲ့ဒါမှမဟုတ်ဘူးနဲ့ဖះရဲ့အကြောင်းဖះရဲ့တွေ့စေခြင်းနဲ့အရာကိုဖတ်စမ်းစာမှဒါမှမဟုတ်ဖះရဲ့သတင်းစကားကိုနားရင်းမှာဝင်လာပြီးဆိုဒီအတ္တတာဒီစကားအဖြစ်ပဲကျွန်တော်တို့အမိရန်လန်းဆန်းစေတယ်ဒါဆိုကျွန်တော်တို့အတ္တတာထဲမှာဘလို့ပဲခန္ဓာကိုယ်ထဲမှာဖြားနာရတဲ့ခံစားနေတဲ့အချိန်မှာလေဒီအရာကကျွန်တော်တို့ကို fret ဖြစ်စေတယ်ကျွန်တော်ဒီအရာကကျွန်တော်တို့ကိုလန်းဆန်းစေတယ်ဆိုတာကိုကျွန်တော်တို့အမေရန်ဒီအတ္တအဖြစ်ကျွန်တော်တို့ပရမစုံနေရဖေဖေးခြင်းအဖြစ်တွေ့နိုင်တယ်ဆိုတာကိုကျွန်တော်တိတ်တွန်းခြင်းတယ်တခါတလေကျွန်တော်တို့အတ္တထဲမှာဖျားကကျွန်တော်တို့ကိုတီးခေါက်ဖျားကအပင်ကနေတီးခေါက်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အတ္တတာထဲကအတ္တတာထဲမှာဖះကိုနေရာမပေးတာအချင်းအသားများတယ်ဖះကနေပဲအပြင်ကနေကျွန်တော်တကားခောက်တယ်လို့တီးခောက်နေတယ်အဲ့ဒီအကျမ်းပဲ့လေးကကျွန်တော်ဖတ်ခြင်းလေဗျာဒိတ်ဗျာဒိတ်ကျမ်းအခန်းကြီး3ဗျာဒိတ်ကျမ်းအခန်းကြီး315:20ကျွန်တော်ဖတ်ပါမယ်ဗျာဒိတ်ကျမ်းအခန်းကြီး35:20တင်းဤအကျင့်ကိုငါသိ၏တဲ့တင်းသည်အေးမဟုတ်အပူမဟုတ်ဒီကိုငါသိ၏အေးချင်းဖြစ်စေပူချင်းဖြစ်စေတခုခုကိုငါလိုရှိ၏ထူထုပ်အေးမဟုတ်အပူမဟုတ်နှွေးယုံရှိသောကြောင့်ငါဤခတွန်းသည်တင်းကိုထွေးလုပြီးတင်းကလည်းငါသည်အောက်စာရတတ်၏ဘာနာများကိုရှိပူပြီးတစုံတစ်ခုကိုမျှမလိုဟုပြော၍ကိုယ်တိုင်ပြင်းပန်းခြင်းတနာဖွယ်ဖြစ်ခြင်းစင်ရဲခြင်းမစ္စည်းကန်းခြင်းအဝတ်အချင်းချင်းစီခြင်းဖြစ်ဒီကိုမတိပါတကားနော်ဒီချမ်းပိတ်ကဒီအပေါ်ကြည့်တဲ့ခါမှာလောတကိမြုပ်အတင်းတော်ကိုဒီပြန်ချမ်းပိတ်ရဆိုလိုခြင်းဖြစ်တယ်အတင်းတော်နော်အဲ့ဒါအတင်းတော်အပင်ကနေတကားဖောက်တယ်ဒီအနောက်ဒီအခန်းကြီး20ထဲမှာငါဒီတကားရှိမှရက်ရွေခောက်လျက်နေ၏အချင်းသူဒီငါဤအတန်ကိုကြား၍တကားကိုဖွင့်အပ်ထူထူရှိရသောငါဝင်၍သူနှင့်အတူစားတောက်မည်သူဒီလည်းငါနှင့်အတူစားတောက်ရလိမ့်မည်တဲ့ဒီနေရာမှာကျွန်တော်တို့ကြည့်ခြင်းအဖြစ်
တကားခောက်တယ်ဆိုတာခောက်တော်သူကအထဲမှမနေဘူးဆိုတာကျွန်တော်စဉ်းစားနေနေသိရတယ်ခောက်တော်သူကအပြင်ကနေခောက်တာဒါဆိုဒီအတင်းတော်ကအတင်းတော်သာဖြစ်တာအထဲမှဖျားမရှိဘူးဆိုတာကျွန်တော်တို့မြင်တွေ့ရတယ်နော်အဲ့ဒီအတင်းတော်စုလူတာချင်းလည်းပြောလို့ရတယ်ဒါမှမဟုတ်တင်းရဲ့မိသားစုကိုလည်းစုလူချင်းရတယ်စုလူတယ်ဆိုလို့ပြောလို့ရတယ်ဒါမှမဟုတ်တင်းရဲ့အတ္တတာတကူလူတူချင်းရဲ့အတ္တတာဆိုလို့လည်းပြောလေတင်းရဲ့အထဲမှာတကားခောက်နေတကားခောက်တယ်ဆိုတကားခောက်တဲ့လူကအတွန်းကနေခောက်တာမဟုတ်ဘူးသူကအပြင်ကနေခောက်နေတာအပြင်ကနေခောက်တော့ဒီအတင်းတော်ထဲမှာအပြင်ကနေခောက်ဒီအတင်းတော်မှာဖျားမရှိဘူးပဲဖျားမရှိဘူးနော်စုရာကိုသူကပြချင်းဖြစ်တယ်ဒါဆိုလူရလာဒီအနောက်ပိုင်းမှာခုနပြောတယ်ငါကားတယ်ချမ်းသာတယ်တဲ့ကြွေဝတယ်တဲ့ဘာမှလူလဲသေးမရှိဘူးတဲ့အဲဥပမာကျွန်တော်တို့ဒီအတင်းတော်ကြီးထဲမှာခုံဒီရှိတယ်လူလဲသေးမရှိအောင်ဒူရီယာတွေမြော့များစွာရှိတယ်ကွန်ပျူတာတွေရှိတယ်တီးမဲ့ခတ်မဲ့အရာအလုံးစုံရှိတယ်ဒါပြီးမဲ့အပင်ကနေတကားခောက်နေသလားဆိုတာကျွန်တော်တို့ဆင်ခြင်ရတယ်ဘုရားကအပင်ကနေတကားခောက်နေသလားထိုနည်း၎င်းပဲတင်းရဲ့မိသားစုမှာစူပါထိုင်ကုန်တွေရှိတယ်နော်ကွန်ပျူတာတွေရှိတယ်နော်အိုးဖိုးပကံအစုံရှိတယ်ကားရှိတယ်ဇင်ကံပစ္စည်းရှိကိုဟာကိုတော့ပြည်စုံလာကြည်လဲလို့ကိုဟာကိုတော့ယုံကြတယ်ဒါမဲ့တင်းတို့မိသားစုမှာအပင်ကနေတကားခောက်နေသလားစဉ်းစားပါအပင်ကနေအဲ့ဒီကျမ်းပတ်ရအောက်ကိုကျွန်တော်ထပ်ပြန်ဖတ်မယ်နော်တင်းဒီအောက်စာရတ်တတ်ချင်းမင်းနဲ့ချုပ်ပြီးတော့ဆွေကူ၎င်းအဝတ်အချင်းချင်းစီ၍သူတပားရှိတွင်မရှိစေချင်းကခြုံစရာအဖို့ဖြူတော့အဝတ်ကို၎င်းငါထာမဝယ်လောတင်းမြစ်စီမင်းစေချင်းကမြစ်စီနဲ့မြစ်စင်းကိုခတ်လောဟုတင်းအားငါဒီအကြံပေးဤတဲ့တင်းဟာအောက်စာစုံလာကြီးလားလို့ကိုကတော့ချမ်းသာတယ်ကြွေဝတယ်ပြီးစုံလာကြီးလို့ကိုကထင်လေတဲ့ဒါပြင်မဲ့တင်းဟာအဝတ်အချင်းချင်းရှိတာဟုတ်မရှိစေချင်းကငါထာမဝယ်လောတဲ့ကဲငါထာမဝယ်လောတဲ့နော်ကိုကတော့ပြီးစုံလာကြည့်လို့ထင်တယ်ဒါမင်းဘုရားတိခင်ကတင်းဟာဆွေကဲ့သို့ချွေရွေတယ်ဆွေရှင်ကဲ့သို့ဖြစ်ဖို့ရန်အတွက်ငါထာမဝေလို့မြစ်စီမြစ်တင်းရဲ့မြစ်စီကမင်းနဲ့အာယုံကောင်းနေတယ်ထင်တဲ့အချိန်မှာမြစ်စင်ခတ်ဖို့ရန်အတွက်ဈေးကိုငါထာမယူပါတဲ့ကဲကျွန်တော်မိသားစုထဲမှာကျွန်တော်ရဲ့အသက်တာထဲမှာကိုကပြီးစုံလာကြည့်လားကို့အထဲမှာမိသားစုထဲမှာချမ်းသာလာကြည့်လားကြွေဝလာကြည့်လားမဘာမစုပြီးဆုံးနေပြီးရှင်တဲ့ချိန်မှာနေအဝတ်အချင်းချင်းနဲ့ရှိတယ်စင်းရဲတော်မိသားစုဖြစ်တယ်တဲ့ဘုရားတခင်ကမြင်တဲ့အရာကလေတကယ်လဲနေတယ်အဲ့ဒါဝိညာဉ်မရှိဝိညာဉ်တကာတင်းတို့နှလုံးကကြားပါစေကျွန်တော်ပြောချင်တဲ့အရာတင်းတို့ဟာဒီဘုရားကျောင်းနဲ့ပြောမယ်ဆိုဘုရားကျောင်းထဲမှာပြီးဆုံးလာကြီးလားပါစတာကျွန်တော်တို့မှာ၃ပါးရှိတယ်ထိုင်ကုန်တဲ့အပြည့်ရှိတယ်တင်းတော်လူကြီးတွေရှိတယ်အတင်းတော်အမျိုးသမီးတွေရှိတယ်အာလူငွေတွေပေးနိုင်တယ်အာဘာမစုပြည့်စုံနေတဲ့ကာလာကြီးဖြစ်နေတယ်ဒါမဲ့အပင်ကနေတကားခောက်ဖះရှိရလားမောအဲ့ဒါအမြင်ဖះကြောင်းမိသားစုတင်းကူတိုင်းထဲမှာနော်အကြီးသားအကြီးကြီးတယ်မိသားစုထဲမှာထိုင်ခုံရှိတယ်ဆူဖာရှိတယ်လုပ်ငန်းလုပ်ဖို့ရအလုပ်ရှိတယ်နော်တာသမီးတွေဘွေရလာပြီဒါမှမဟုတ်မိသားစုထဲမှာပြီးဆုံးနေတယ်ဒါမဲ့ဘုရားကမိသားစုထဲမှာအပြင်းအနေတကားခောက်နေသလားအပြင်းအနေတကားခောက်နေတယ်ဒီမိသားစုဟာအမေတားမှဆင်းရဲတဲ့မိသားစုအမေတားမှအဝတ်အချင်းချင်းစီးတဲ့မိသားဝတ်စရာတော့ခိုးလို့ရမှာရှိတင်ရဲ့အဝတ်အချင်းချင်းကိုတွုံးလုံးလို့ပြောချင်တာနော်ကိုတွုံးလုံးဖြစ်တဲ့အရာအစ်စ်မကွဲဖူးရတဲ့ငါ့ချင်းမှာလာယူပါတဲ့ဘုရားကပြောတယ်ဖះရဲ့အမြင်မှာကိုတိုးလုံးဖြစ်နေတယ်။သူများရှိမှအမြင်အရှက်မရဖူးရအတွက်ငါရှိမှလာယူပါတယ်။မိမိရှိကမြင်နေလို့မြင်တည့်ရတဲ့တည်းမြင့်စီစင်းခတ်ဖူးရအတွက်ငါရှိမှဆေးလာယူပါတယ်ဘုရားက။ကျွန်တော်ရှိမှဆေးလာယူပါတယ်။အဲကြောင့်မို့ကျွန်တော်အသက်တာထဲမှာအပြင်းအနေတကားမအဲ့ဒါကြောင့်မို့ဖះကဒီအထဲမှာနေရာယူလိုက်ပြီဆိုရင်အဲ့ဒီမိသားစုကဖရက်တော်မိသားစုလန်ဆန်တော်မိသားစုအထဲမှာထိုင်ကုန်မရှိချင်နေပါစေ။ကွန်ပျူတာမရှိချင်နေပါစေစီးရဲငါ့ဘုချင်ပေါင်းနဲ့ငါပြိနဲ့စားတည်နေပါစေလန်းဆန်းတဲ့အတ္တတာရှိတယ်ခန္ဓာကိုယ်ကြီးကခင်ဆာယောဂနဲ့ချိုးရစ်နေပါစေချိုးတက်နေပါစေပင်မနေပါစေဖျားတခင်အထင်းမှာနေရာယူလိုက်ပြီးစဖေးနေရာပေးလိုက်ပြီးဆိုရင်
Eraka fret to atita. Lansan to atita. Banema nine salum yare at the tapute. Banema wawale selum yare. Mwe a pine. Oh, bello mwe pong baby. Welum yare at the tapute. Any at the dago. Dia, mia. Myamasavia Nikumonomale, Kansa Miawi, Puyan, Genogo, Piatica, Dazabla, Pitigan, Wayachin Pit. Ajamu, Dieta Dago, Yasi Puyan, Amitama Zigire. Pamo, Nemo, Yamau, Manepia Motabekal, Luhal, Tiloga Jimano, O Doka, Sinye, Pumaji, Motonyabu, Ramon, Piaga, you know, Triale made, I may. They know an amang, Amera, she did it. No? Arajamu. တွေ့ကြုံတဲ့အခါမှာရင်းဆိုင်တိတ်လန်နိုင်ဖို့ရအတွက်ကျွန်တော်တို့အတွန်းထဲမှာဘုရားကိုနေရာပေးဖို့လိုတယ်ဘုရားကနေရာယူဖို့လိုတယ်ဆိုတာကိုကျွန်တော်ပြောပြချင်ကျွန်တော်ဇဝင်ကချင်တယ်ဒါကြောင့်ကျွန်တော်တရားကျွန်တော်အသက်တာထဲမှာမိသားစုထဲမှာကျွန်တော်အမေအမျိုးသမီးကဖျားနေတယ်အမျိုးမျိုးသောအာဘလိုပြောလဲဝင်ထုတ်ဝင်ပို့အတိတွေတိုင်းမှာကျွန်တော်တို့ကအလောက်ကလည်းတွားနေရတယ်လူကလည်းကိုမလုံမလောက် อ๋อปีเนี่ยแหละล้วนเนี่ยแหละอ่าอเมียวๆบ่เนาะပြောရင်ဒါမင်းတိကြားတွေမှာကျွန်တော်အမေးရဖရက်ဖြစ်ဟာဒီလူကသူ့မိမသူမသူတယောက်ကလေကျွန်တော်လူတွေကအာယုံကိုကျွန်တော်ခဏခဏဖမ်းမိတယ်ကျွန်တော်မတွေ့ခင်ပါလေကိုတူတူကိုတွေ့လိုက်ရင်ဒါမှမဟုတ်ကိုတူတူရဲ့မိသားစုကိုတွေ့လိုက်ရင်ညုံနွမ်းနေမယ်အာယော့နေမယ်ပင်မနေမယ်လို့ကျွန်တော်ကိုယူဆပြီးစကားလာပြောတယ်လို့မျိုးအများစွာရှိတယ်เนาะ ဒါကျွန်တော်မိသားစုမလို့ကျွန်တော်ပြောပြတော့ဒီအသေးမှမလို့ဒါပေမဲ့ကျွန်တော်ကိုတွေးရတဲ့ခါမှာကျွန်တော်ကိုမဲပင်စကားတော့သူတို့မဲ့သွားတယ်ဘာဖြစ်လို့လဲကျွန်တော်ကဖရက်ဖြစ်နေတာဟုတ်ဟာဖီးယားရဲ့ဂျေဇူးတော်ကြောင့်ကျွန်တော်ကကြွေဝရတယ်ဖရက်ဖြစ်နေတယ်ဝမ်းမြောက်နေတယ်ကျွန်တော်ကိုမဲဖို့မဲခွန်းတော်သူတို့မဲ့သွားတယ်ဒါကျွန်တော်ကကျွန်တော်ကဝါကြွားခြင်းမဟုတ်ဘူးနော် ဝါကြွားတာမဟုတ်ဘူးနော်ဖရက်ဖြစ်တဲ့အရာကိုကျွန်တော်ပြောပြတာကျွန်တော်အမေရငိမ့်တဲ့ချင်ဝမ်းမြောက်ချင်ကျွန်တော်မှာပြပြရှန်နေနော်ကျွန်တော်တွေ့ကြုံတဲ့တခုလေးလက်တွေ့ပြောချင်တာတခုတလောကကျွန်တော်တို့တာဝန်ထဲမှာလာအခုခင်ဆိုင်လက္ခဏာနဲ့တော့ဖျားတယ်လို့တယောက်နှစ်ယောက်ကြံသေးတယ်ရှိသေးတယ်အဲ့ဒီမိသားစုတစုကကျွန်တော်ပြောပြတယ်အဲ့ဒီမိသားစုကအခုလိုရှာဝန်ကမတားစီဘူး မတားစီတော့တို့အိမ်မှာအာယွာသားရီလာလေလိုက်မိသားစုတွေကလာလေလိုက်ဟိုဟျူစတန်ကနေလာလေဟိုတော့ဘာလဲအချီကာကွာနေလာလေအမျိုးမျိုးတို့အိမ်တွေမှာအိုးသူ့လာကြည့်တယ်လို့မျိုးအများစွာရှိတယ်နောက်တော့မနေ့တနေ့မှာသူတို့အဲ့ဒီအိမ်ရှင်ကမိသားစုတယောက်တယောက်နဲ့တွေ့တဲ့ခါမှာကျွန်တော်တို့ကိုလာမလဲတော့နဲ့လို့ကျွန်တော်ပြောတယ်ဟာဘာဖြစ်လို့လဲတော့သူကဘာပြောလဲဆိုတော့အခုမှ ခင်စာယောဂလာယောဂလေဗယ်နံပါတ်4ရောက်တယ်ဆိုသူတို့ကြားမလာလေဆိုသူတို့ကျွန်တော်ချစ်လို့ခင်လုံးမဟုတ်တော့ဘူးလေကဲလူရပြောချင်ကျွန်တော်ပြောချင်တာဟိုပြောချင်တာသဘောပေါက်လားလူရဟိုနှစ်သက်ပေးခြင်းအရာကဘာမှမဟုတ်ဘူးဆိုတာကျွန်တော်ပြောချင်တာနော်လူချင်းရဲ့အားပေးမှုလူချင်းရဲ့နှစ်သက်မှုလူချင်းရဲ့ဘယ်လိုပြောလဲခွန်အားပေးခြင်းဟာလေ ဖျားမပါခဲ့တော့မဖျားမပါရင်နောက်ဆုံးတော့ဘယ်လိုပြောမလဲဒီပရိချာဖြစ်လာတယ်ဟိုကဝင်လေပြဘယ်လိုအထောက်အပိုးဖြစ်လာတယ်နော်အထောက်အပိုးဒါပေမဲ့ဖျားကနှစ်သက်တဲ့အရာတင်းအနာမှာလူတွေမရောက်လာတော့မရောက်လာတော့ညာလေဖျားကနှစ်သက်တဲ့အရာရာကလေဘယ်သူမှမလာခြင်းနေပါစေတိုးထဲမှာတယောက်တည်းနေပါစေအမေရန်လန်ဆန်းနေတယ်အမေရန်လန်ဆန်းနေတယ် အမေရန်ဖရက်ဖြစ်နေတယ်ဖျားကပြင်ဆင်ပေးနေတယ်ဖျားကလမ်းပြနေတယ်အဲ့ဒီအတ္တတာကိုကျွန်တော်တို့ယုံကြည်သူအတ္တတာတွေမှာအမြောက်များစွာမရှိဘူးကွာကျွန်တော်ရှင်းရှင်းပြောမယ်မြောက်များစွာမရှိဘူးအတင်းတော်သာလာကြတာအတင်းတော်သာဒီပုံမှာဒီပင်ပင်ပုံမှာတက်နေကြီးစကားပြောကြတယ်နော်မရှိဘူးအဲ့ဒီလမ်းဆန်းတဲ့အတ္တတာဖရက်ဖြစ်တဲ့ရတယ်နော်တကယ်လို့တင်းရဲ့မိသားစုမှာ ကြီးမာသောဆုံးဆန်းနှုတ်ဆက်ခြင်းလာတဲ့အခါအခုကျွန်တော်ပြောတဲ့အခါမှတ်ထားပါကြီးမာသောဆုံးဆန်းခြင်းလာတဲ့အခါလေအဲ့ဒီဖရက်ဖြစ်ပေါ်ရအတွက်တင်လဲအခုကရင်တင်ယူလိုက်ပါမဟုတ်အခုတော့ကျွန်တော်ပြောချင်တာတင်းတော့လဲဖရက်မဖြစ်ဘူးလို့ကျွန်တော်ဆိုလိုချင်တာမဟုတ်ဘူးပိုပြီးမှဖြစ်ရ
ပေါ်ပြီးမှလက်နေတော့အရာကိုဖျားတကယ်ပေါ်ပြနိုင်အောင်နော်ပေါ်ပြီးမှဟာဝမ်းမြဝမ်းတာဖြစ်ဖရက်ဖြစ်ဒီအရာကိုကိုင်းတွေလှုပ်လေမရဘူးဝေလှုပ်လေမရဘူးပစ္စည်းကရိယာတစ်ခုအနေနဲ့ထားလို့လေအရာမျိုးဝိညာဉ်တော်ရဲ့နေရာပေးခြင်းဖြစ်တယ်ဝိညာဉ်တော်ကိုနေရာပေးခြင်းဖြစ်တယ်လို့ကျွန်တော်ဒီကနေ့တိတ်တွန်းခြင်းအပြင် ဟေဆေယအခန်းကြီး40နှစ်ဆယ်နှစ်ရှိတယ်မှာအဟမ်ဆေနိုင်ခွဲစီလို့နည်းနည်းတော့အချိန်ရှိရတယ်နော်ထာဝရဖျားသည်အစီအမဲတည်တော်မူသောဖျားသခင်ဖြစ်ကြောင်းကိုလကောင်းမြေကြီးစွန်းတိုင်အောင်ဖန်ဆင်းတော်မူသောအရှင်ဖြစ်ကြောင်းကိုလကောင်း မောရမူချင်းပင်မာရမူချင်းမရှိစိတ်ရိတ်မကုန်နိုင်တုံးရံနဲ့ပြီးဆုံးတော်မူကြောင်းကိုလကောက်တင်းဒီမတိမကြဘူးတလို့ထူးထူးဒီမောတော်သူတို့အားခွန်အားကိုပေးတော်မူ၏နွမ်းနေတော်သူတို့အားအစွမ်းတတ္တိနဲ့ပြီးဆုံးတော်အခွန့်ကိုပေးတော်မူ၏လူပြူတို့ဒီမောရဲ့ပင်ပန်းချင်းတို့ရောက်ကြလိမ့်မည်လူလင်တို့ဒီလက်ထိမိ၍လဲကြလိမ့်မည်ထာဝရဖျားကိုမျှော်လင့်တော်သူတို့မူကားအားပြီးလိမ့်မည်တဲ့ ထာဝရဖျားကိုမျှော်လင့်တော်သူကအားပြီးလိမ့်မည်အားပြီးတယ်နော်ထာဝရဖျားကလည်းမမိုးပါနိုင်ဘူးတဲ့ခွန်အားပေတော့မှမလျော့ဘူးတဲ့ဖျားကအဲ့ဒီခွန်အားမလျော့တဲ့မမိုးပါနိုင်တဲ့အရာဒီတိမျက်စီမှာပုံဖော်ကြည့်ပုံဖော်လိုက်ပုံဖော်ကြည့်တော့မှတခုခုကြည့်တဲ့ပုံဖော်လိုက်အဲ့ဒီပုံဖော်တဲ့အရာမှာကျွန်တော်ဟာသူ့ရဲ့မမိုးပါနိုင်တဲ့အမေရအားမလျော့နိုင်တဲ့သူရဲ့ ချီရင်တော့မှအမေရန်ကျွန်တော်ရှိတယ်လို့ပုံဖော်လိုက်တင်းရအမေရန်စီးစီးနေတဲ့မိကြီးဖြစ်ပုံဖော်လိုက်တင်းရဲ့ဘေးနားမှာဒုက္ခအမျိုးမျိုးရောက်တော့ညာလဲအဲ့ဒီအရာကနေအမေရန်မကုံဆုံးနိုင်တဲ့မမိုးပါနိုင်တဲ့အမေရန်မကုံနိုင်တဲ့အရာကြီးကတင့်ကိုဖိနေလိုက်အဲ့ဒီဖိနေတဲ့ခါမှာတင်းရအမေရန်သူ့လူပဲလန်းဆန်းသွားတယ်အဲ့ဒါကြောင့်ဘုရားဒီကံဘေးတော့မှမမိုးပါနိုင်ဘူးတဲ့ ဘေရောမအားလေးမလျော့ဘူးတဲ့။သူကအမေးနဲ့ခွန်အားနဲ့ပြည်တယ်။ဒါကြောင့်ထာဝရဖျားကိုမျှော်လင့်တော်သူကြီးဗာလဲအားပြကြလိမ့်မည်တဲ့။ထာဝရဖျားကအမေးကမျှော်လင့်ပါ။ထာဝရဖျားစခင်ကမပြောပါ။တင်းရဲ့ရုပ်တင်းရဲ့ခင်ပွန်းတင်းရဲ့အမျိုးသမီးပေါ်မှာမပြောနိုင်တဲ့အရာမပြောချင်တဲ့အရာရှိရင်လည်းဖျားသခင်ကိုမျှော်လင့်ပါ။သူကပဲတင်းကိုပြောပြလိုက်မယ်။သူကပဲသူ့တင်းကိုအားပြလိုက်မယ်။ သူရဲ့တက်တာဖရက်ဖြစ်တယ်သူရဲ့တက်တာဖရက်ဖြစ်တဲ့အရာကလေဘာနဲ့မှနိုင်လို့မရတယ်အရာဖြစ်တယ်ဆိုတာကိုကျွန်တော်ပြောချင်တယ်ကျွန်တော်ပြောချင်တဲ့အရာကလေဟိုရောက်တယ်လို့ဒီရောက်လို့ဆိုကျွန်တော်လောဘတအားကြီးတော်လေတခါတလေဆိုတင်းတို့ရဲ့အပေါ်မှာဘယ်လိုပြောလဲဟိုပြပါပုံးကြီးနဲ့တွန်းလောင်းတွန်းလောင်းပြချင်တွန်းလောင်းချင်တယ်အဲ့လိုပုံစံနဲ့ပြောတော့တခါတလေနားမရှုပ်တဲ့ဟာလည်းရှိရှိမယ်
좀 디아야리야 주노로 어땠다리마 그러면 특하들리마리 루고 프레스 마피세리 아야리리시 오마 어떤 어디마 비오면서 시위 타인의 카마루 다마모 두구구라 디아야오네 게이사 두구구 로데 카마루 시시웨웨 마 오바 디즈웨마서 아친구 아야 루네야 일라유라 시위 타인의 카마 특하들리소 오마 두구구 장 ပြောမယ်ဆိုဟိုနာဒီပလင်လေးကိုဝယ်ခြင်းနဲ့အကြောင်းကိုပြောမယ်ဆိုရင်ပလင်ရဲ့လူဝယ်ခြင်းနဲ့အကြောင်းကိုလူရင်းတူရှင်းနဲ့မပြောတတ်ဘဲနဲ့ဟိုပလင်ကဒီနဲ့တုံးလုံးကြဲ့ရတယ်ဘယ်နှစ်ပေနဲ့ကျွန်တော်ဖျက်ရမယ်နဲ့ရှိရှိဝေးဝေးနဲ့ပြောပေးခါတခါတလူကိုငင်းညွတ်စေတဲ့အရာရှိတယ်အဲအဲ့ဒီအရာတွေကိုကိုကလည်းမဖြစ်ဘူးလူအရေးကြီးတယ်ဒါကြောင့်ကိုကလူချင်းတဲ့အရာဒီ
လေးတွေလည်းရှိတယ်ဒါကိုက fret မဖြစ်တဲ့အရာကိုကိုကရှောင်ရမယ်ကိုကသူတပားအတွက် fret မဖြစ်တဲ့အရာသူတပားအတွက်ဟိုမငြုံနွားနိုင်တဲ့အရာလေးတွေကိုစကားအဖြစ်နဲ့ကျွန်တော်အဲ့ဒါချမ်းပိတ်မှာရှိတယ်ကျွန်တော်ဘယ်ချမ်းပိတ်လဲကျွန်တော်တော့မေ့နေဟွာတုတ်တန်1624ကိုကြည့်ရအောင်တုတ်တန်1624
Tota Sachau Nasale de Mano Taya dozagado di Piala Buketo Piwe, say winging chuming here, go yogu jamasi, here she ja eat it. Taya dozagare, Piala Bu Taya do Taya is Gapio Chin Hare, Piai Luchu. What say in the long good chuming say, winging good chuming say, Tasamo, Kuya Tadima, do the bago, say noon one day a yaku, a biomi poo, do the baboma, a tie a guap, gubazagan todaya, chuming de ya, piai get to chuming de yagu, pure like me, do the bad way, winging go, ballet, chuming say, winging good chuming say, Tamo, go pay malet, fret the pity yagu, shanching yam, eh? Tasamo, go pay my fret people yam, blue net to Noro Yana in the Lesura Gule, Piatiku, Nea Payame, Piago Nea Peching Api, Nesin at the Tahu, Lansampo, Fred Pipuya, to know, Tigane, Wing Achim Pide Tunoro, the Cardi Luria, Fred Pipuya, to a ballet, a little de Lusupia Manavision, Moonstar Energy, Energy retouted. อะไรสุดท้ายน่ะเวฟเฟรชเลยเนาะตัวเดียวไม่มีอะไรสักสิ่งเลยทารยาจะมีอะไรต่ออีกเดียวก็ผิดเลยเนาะอะไรผิดเลยถ้ามูมีตัวไหนเนี่ยอย่างมีอันตรายที่ตัวไหนเนี่ยอย่างเฟรชชาร์ลีลูกเปลี่ยนดูขับไปเลยถ้าจมูกอัตเทมาสิ่งเดียวอัตเทมากันนี่เฟรชชาร์จีเลยไอ้เฟรชยาค่ะเบตุเนมาไนซ์ซาโลมีอะไรอายาจุนโรมาอีปัญซันชิมผิดเลย อาจารย์อากูจุนโรตัวตัวมีอะไรด้วยนะมอนสเตอร์ตัวอะไรกูโกโกโกนะเนจิบฟลิกขนาดพี่ปุยอันตัวถ้าอะไรจุนโรอัตเตอร์ได้ไหมถ้าอะไรอาจารย์จุนโรอัตเตอร์ได้พี่อากูเนียเบบีมาพี่อาสก้าวเมียนจ้าปุพี่อันเนี่ยนิลันเนี่ยตัวเดียนตัวละตัวอัตเตอร์ได้พี่ปุยอันตัวจุนโรกูดีกันเนี่ยพี่เอาเช่นเช่นเดียร์อาจารย์จุนโรอัตเตอร์ไม่ได้มาตัวละก้าวจุนโรมีด้าสู้เดียร์มาตัวละก้าวจุนโรพี่อาจารย์เดียร์มาตัวละก้าว เฟรปผู้ใหญ่เนี่ยพี่อากูเนี่ยไปเจอสูงเงี้ยคงเนี่ยมีด้าสูงอเมริกาเงี้ยบัวเนี่ยมีด้าสูงอเมริกาสกามยาเนี่ยมีด้าสูงเทมาเปรูเนี่ยเฟรปชินายมเลยอเมริกามีด้าสูงเทมาไม่น่ามูเลน่าเนี่ยเดียวเนี่ยเดียวไม่น่ามามีเช่นดูลูกเนาะอเมริกันตายาโดสกามพี่อ๋อเนี่ยมีด้าสูงเทมาเปรูเนี่ยเฟรปชินายมเลยถ้าชั่วโมงมีบ้าพี่บีสุนตัวละก้ามีเข็มพี่บีสุนตัวละก้า จุโน่มีดาสูดเดียวอเมริกาคอนโทรลเอ็ดเด็ดตาคอนโทรลไหนเอ็ดเด็ดตาไม่เนี่ยมูลิงกันเนี่ยกูว่ามีนดูเลยอะไรสาระอารมณ์ลุ่มตัวเบียนหูทายงงว่ากงงมาทำตาบาลูกงงมาทำอะไรอ้าวหูขวากบลูกอะไรอะไรเนี่ยสาบิสุนจุโน่มีดาสูดเดียวเฟรปพี่นะทำโมดาลีริกูจุโน่คอนโทรลลูกบีมาเลยเฟรปพี่เดชูเมย์เนี่ยสกัดดันลีเนี่ยน้องเดียวเนี่ยเดียวสกัดพี่โอบีเฟรปพี่เดชูมีดาสูดเดียวมาตายาลาเร่ตายาเร่ส่วนพี่อาทิตย์เนี่ยพี่อันน
ဒီကနေ့နော်အခုကျွန်တော်ပြောကျွန်တော်လည်းပူပေးရောက်တယ်တင်းတော့လည်းထိုင်တယ်ဒီနေ့ထိပူဆောင်နေတာပဲ ဘတူခမရဘာလို့ခဲလို့လဲကျွန်တော်ကဘာလို့ခဲလို့လဲနော်ဖျားကပဲပူဆောင်နေတာဖျားကပဲပူဆောင်နေတယ်ကျွန်တော်မလေးရှားမှာနေတော့ဆင်စားကြည့်အော်ပရာရှင်ဖမ်းရတယ်တခါတလေသူချွတ်ထောင်ထဲမှာရောက်တယ်နော်မလေးရှားအတက်တာကိုမမဲ့နေတော့မလေးရှားအတက်တာလေကြည့်ဒါပေမဲ့ဖျားကတင်းလောက်တာစမ်းချင်းတပြင်းမြတ်မရှိပါဘူးဖျားကဒီနေ့တလောက်ကောင်းတဲ့ တင်းတော်ထဲမှာထိုင်ပြီးမှကျွန်တော်တို့ဖျားရဲ့ကောင်းမြတ်ချောင်းကိုကျွန်တော်ရိဖက်ဝယ်မျှနိုင်တာဖြစ်တာလေအဲ့ဒါကြောင့်မို့တင်းရဲ့အတ္တတာကိုဖရက်ဖြစ်တဲ့အတ္တတာဘုရားကိုနေရာပေးပါဘုရားရဲ့စကားအတိုင်းကိုအမြဲတမ်းကြားပူရန်အတွက်တွင်တင်ပါယူပါလို့ကျွန်တော်ဒီကနေ့တက်တဲ့ခံချင်းအဖြစ်တော်လကောင်းကျွန်တော်အတ္တတာထဲမှာခွန်အားရတဲ့အရာငင်းသက်ချင်းရတဲ့အရာဝမ်းမြောက်ချင်းရတဲ့အရာကို
ော့နှလုံးသားတကဖွင့်လက်ယူနိုင်ဖို့အတ္တပြန်လူတိုင်းလူတိုင်းမှာသူအဖျားကြောင့်စင်းတာနဲ့ပြန်တွေ့ကြုံရအောင်မယ်မနေ့ပြန်လဲပြန်တွေ့ကြုံရမယ်တချို့သောသူကကျွန်တော်ရဲ့ဖြစ်ရှိမှုကအမျိုးမျိုး
the two door do got Mita Super, my Pima, the two door do got a main mamma, you know, Pim Pima, the two door do got a milk, a miaji, Lu Beauty Pim, and Lu, oh, Blue Bill, a beauty Pim Pima, Dam Amyaji, Davina Piaguaba, Piaguaba, Piaga Matido Nilan, Busan Lemmy, Ning the Chimberimi, Davi Dino Yaboagli, Jena Ayaso, Hadibua Pilo, Jena Nere, Sudaha, T, Piaga Busan Pima. Ha! จโนลูปิวจิปิดาถ้าจอมผิดาจินอ่ะพญาก็ปูส่งไปจินอ่ะอายอ่ะถ้าอะเล่ถ้าไม่รู้จโนปโยเยถ้าจโนดิโลผิดาก็ถ้าจอมสุดพญาสิกิมมาเลยฮะปิละวันตาเสียกองเลยจโนลูปิวจิปิดาโดลูปิวจิปิดาที่กูปูส่งไปเลยเนาะพญาเล่าตัวเองเลยเอ็มดามอ๋อเสียกองเลยถ้าจอมไอ้ที่อายาตาคันซาเรียกูมีดาสุดเดียมาตะกูจีคันซาปูยังด้วยพญาดิกันอารมณ์ปกครองจีบีว่าสิ